ပြည်တွင်းကနေအိန္ဒိယနိုင်ငံဗုဒ္ဓဂယာကိုတွားရောက်ကြမဲ့သူတွေအတွက်အသုံးဝင်မဲ့ဗုဒ္ဓဂယာမဟာဗောဓိတန်ဖိုးရဲ့အင်တာနက်ဝက်ဘ်ဆိုက်အကြောင်းကိုမိတ်ဆက်အနေနဲ့တင်ပြပေးသွားမှာဖြစ်ပါတယ်ရှင်။ပြည်တွင်းကနေအိန္ဒိယနိုင်ငံဗုဒ္ဓဂယာကိုတွားရောက်ကြမဲ့သူတွေအတွက်ဗုဒ္ဓဂယာမဟာဗောဓိတန်ဖိုးရဲ့အင်တာနက်ဝက်ဘ်ဆိုက်လိပ်စာကတော့ www.boudhagaya.com ဖြစ်ပါတယ်။ဒီ website မှာလာရောက်လည်ပတ်သူတွေအတွက်သတင်းအချက်အလက်တွေ၊ပွဲတော်တွေ၊မြေပုံလမ်းညွှန်၊နေ့စဉ်ဖျားစာရုပ်ဖတ်မှုတွေ၊ဗုဒ္ဓလက်လည်သွားလာခဲ့တဲ့နေရာတွေကိုတင်ပြပေးထားတာဖြစ်ပါတယ်။ဘုရားခါရရာသီဥတုအခြေအနေတွေ၊နောက်ဆုံးရသတင်းတွေ၊တည်တံ့တင်ပြပေးထားသလိုဆွဲဆောင်မှုရှိတဲ့နေရာတွေကိုလည်းဖော်ပြပေးထားပါတယ်။ဘုရားခါရရဲ့သမိုင်းကြောင်းတွေ၊မရောမဖြစ်သွားရောက်တဲ့နေရာတွေ၊အခြားလေးလာစရာနေရာတွေဒီပုံတွေအပြင်ဗုဒ္ဓဂယာရဲ့စီမံခန့်ခွဲမှုကော်မတီအကြောင်းတွေကိုလည်းဖော်ပြပေးထားပါတယ်။ဗုဒ္ဓဂယာနဲ့ပတ်သက်ပြီးလူရန်လူပါကလည်းအွန်လိုင်းကနေတစင်းဓာတ်ရိုက်ဆက်သွယ်လူရန်နိုင်အောင်တင်ပြထားပါတယ်။ဒါအပြင်ဆက်သွယ်ဖို့ဖုန်းနံပါတ်တွေ၊ရုံးဆိုင်ရာလိပ်စာတွေ၊အီးမေးလ်လိပ်စာတွေကိုလည်းဖော်ပြပေးထားတာကြောင့်သွားရောက်ဖို့မျှော်ကြားမဲ့သူတွေအတွက်အသုံးဝင်မဲ့အင်တာနက်ဝက်ဘ်ဆိုက်ဖြစ်ပါတယ်။ဗုဒ္ဓဂယာကဓာတ်ပုံတွေကိုလည်းဝေဝေဆာဆာတင်ပြပေးထားတာကြောင့်ဝင်ရောက်ကြည့်ရှုတင်တဲ့ internet website ဖြစ်မိတ်ဆက်တင်ပြပေးလိုက်ရပါတယ်ရှင်။